မင်္ဂလာပါ Thomas Official နေပြီးတော့ကြိုဆိုလိုက်ပါတယ်ဒီတော့ဒီတစ်ပတ်ပြောမယ့်အကြောင်းအရာကတော့ကျွန်တော်တို့ယောက်ျားလေးတွေနဲ့ကျွန်တော်တို့ခန္ဓာကိုယ်ကထွက်တဲ့အနံ့ကိုရှင်ပါနေတဲ့ပြဿနာနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောပြပေးသွားမှာဖြစ်တဲ့အတွက်ကျွန်တော်ယောက်ျားလေးတွေအကုန်လုံးကစိတ်ဝင်စားရှိမယ်လို့ထင်ပါတယ်အားလုံးပဲဒီဗီဒီယိုကိုပြီးအောင်ကြည့်လိုက်အောင်ခင်ဗျာကျွန်တော်တင်ပြစာရင်းတဲ့ဗီဒီယိုတွေကိုမြင်တင်လို့ရှိရင်ကျွန်တော်ရဲ့ The Man So ဆိုတဲ့ page ကို like and share ဆေးလုပ်ထားပေးပြီးရော Instagram မှာဟင်းသိလို့ share ပြီးရော follow လုပ်ထားပေးပါ Okay အဲ့ဒါဆိုရင်ကျွန်တော်ပြောမယ့်အကြောင်းအရာကတော့ကျွန်တော်တို့ယောက်ျားလေးတွေကကျွန်တော်တို့ခန္ဓာကိုယ်ကထွက်တဲ့အနံ့ဆိုးတွေနဲ့ကျွန်တော်တို့တွေကယင်းနီးယင်ပါနေပြီးတော့ဒီအနံ့ဆိုးတွေကအနံ့ဆိုးထွက်တယ်လို့မထင်မဲနဲ့ကျွန်တော်တို့တပားသူအတွက်စိတ်အနှောက်အယှက်ဖြစ်တာမျိုးတွေကြုံရတာတွေကိုကျွန်တော်ဒီရက်ပိုင်းအတွင်းမှာကျွန်တော်တွေးကြုံဘူးပါတယ်ပေါ့နော်အဲ့တော့ကျွန်တော်စပြီးတော့ပြောရမယ်ဆိုလို့ရှိရင်ကျွန်တော်ခဏခဏပြောနေကြစကားရှိရပေါ့နော်ကျွန်တော်ယောက်ျားလေးတွေအကုန်လုံးကမိန်းကလေးတွေထပ်စာလို့ရှိရင်နံစိုးထွက်ဖို့ချမ်းစာပိုများတယ်ဘာဖြစ်လို့ဆိုတော့ယောက်ျားလေး jeans အရာရောကျွန်တော်တို့ဒီပြေးလွှားလှုပ်ရှားနေတဲ့အတွက်ကြောင့်တော့ယောက်ျားလေးတဘာဝတတ်တန့်ရှင်းရှင်းတည်တည်ချာချာမနေတဲ့အတွက်ကြောင့်ကျွန်တော်တို့တွေကခန္ဓာကိုယ်ကအနံစိုးတွေထွက်တတ်တာတွေပိုများတယ်နောက်တစ်ခုကအစာရဲ့အစာစာတွေစက်လိုက်တွေအရက်တွေနောက်အနံပြင်းတဲ့အစာစာဥပမာတက်သွန်နေတက်သွန်ဖြူတို့နောက်တင်းင်းသီးတို့ဟာမျိုးနောက်အနံပြင်းတဲ့အစာစာတွေစားလိုက်တာနဲ့ကျွန်တော်တို့ဒီအနံစိုးတွေထွက်ဖို့ကပိုပြီးတော့ရခိုင်နှုန်းပိုများပါတယ်ကျွန်တော်ကဒီရပိုင်းအတွင်းမှာကျွန်တော်ဘာဖြစ်လဲဆိုလို့ရှိရင်ကျွန်တော်အိမ်မှာနေရပြီးတော့အခုကိုဗစ်ကာလလည်းဖြစ်တယ်ဆိုတော့ဒီ Facebook တွေဒီစေပညာတွေမှာကျွတ်တုံဖြူတွေစားရမယ်ကျွတ်တုံအနီတွေစားရမယ်ဆိုပြီးတော့ကျွန်တော်ကဖတ်ဖူးရဲ့ဖတ်တော့ကျွန်တော်ဒီရပိုင်းအပြင်လဲသွားစရာမရှိဘူးဆိုတော့ကျွန်တော်နေ့လည်ပိုင်းထမင်းစားတဲ့အချိန်မှာကျွန်တော်ကျွတ်တုံအနီစားတာကျွတ်တုံဖြူစားတာတွေကိုပုံမှန်လေးစားဖြစ်လာတယ်တပတ်လောက်လဲကြာတော့အဲ့ရဲ့အနံ့ကကျွန်တော်ခန္ဓာကိုယ်ကနေပြီးတော့အဲ့လိုဂျိုင်းချွေးနံ့နေချွေးထွက်တဲ့နေရာကနေပြီးတော့အဲ့လိုအနံ့ဆိုးတွေကတိတိတတ်တာအနံ့ဆိုးတွေကပြောင်းလာဒီအရာတွေအကုန်လုံးကချွေးနံ့နေပြောင်းတဲ့ပုံမှာဒီစားတဲ့အစာတောက်ပုံမှာအများကြီးမူတည်ရဲဆိုတော့ကျွန်တော်ကဒီကျွန်တော်ရဲ့ဒီအတွေ့အကြုံနဲ့ကျွန်တော်တိလိုက်ရတယ်နောက်တစ်ခုကကြာတော့ကျွန်တော်တို့ယောက်ျားလေးတွေအကုန်လုံးကရေကိုတိတိကျကျမချိုးတာနောက်အဝတ်ကိုတိတိကျကျမလျှော်တာလျှော်ပြီးသွားအချိန်မှာနေတိတိကျကျထုတ်လှမ်းပြီးတော့တိတိကျကျမိမှုတိုက်တာမျိုးတွေမလုပ်ဖဲနဲ့ဒီတိုင်းပဲဖြစ်သလိုလျှော်လိုက်တယ်မိမှုတိုက်တယ်ဆိုလည်းဖြက်ခနဲပဲတိုက်လိုက်ပြီးတော့ကျွန်တော်တို့တွေကဒီတိုင်းပြန်ဝစ်လိုက်တယ်ပြန်ဝစ်လိုက်တဲ့အချိန်မှာဒီအိမ်ကြီးမှာကြံခဲ့တဲ့ချွေးနံ့နေနောက်အညစ်ကြေးတွေကတိတိကျကျမလျှော်လိုက်တဲ့အချိန်မှာအင်းကြီးအသားထဲမှာဆွဲကပ်နေပြီးတော့နောက်ထပ်တစ်ချိန်ပြန်ဝင်ပြီးချွေးထွက်တဲ့အချိန်မှာပို့ပြီးတော့နှစ်ဆအနံဆိုးတွေကအင်းကြီးမှာလည်းပို့ထွက်လာတယ်ပေါ့နော်အဓိကလှုပ်ဆောင်ရမယ့်အချက်ကကျွန်တော်တို့ယောက်ျားလေးတွေကကိုယ့်ရဲ့အနံ့ကကိုယ့်ဟာကိုယ်ယင်ပါနေပြီးတော့တခြားလူကိုအနှောက်အယှက်ဖြစ်စေလားဒါမှမဟုတ်ကိုယ့်အနံ့ကအနံ့ဆိုးဖြစ်နေလားအနံ့ကောင်းဖြစ်နေလားဆိုတာကိုယ့်ဟာကိုယ်မသိနိုင်ဘူးအဲ့တော့ကျွန်တော်တို့ရဲ့အနံ့ဆိုးဖြစ်သည်ဖြစ်စေအနံ့ကောင်းဖြစ်သည်ဖြစ်စေကျွန်တော်တို့လှုပ်ဆောင်ရမယ့်အချက်တွေကတော့ကျွန်တော်ရေးတိတိကျကျချိုးပြီးတော့သေးကြောတန်းစဉ်အချောက်ခံမှုလိုအပ်ပါတယ်အဲ့တော့ရေချိုးပြီးွားတဲ့အချိန်မှာချက်ချင်းအင်းကြီးဝစ်လိုက်တာမျိုးမလုပ်ဖက်နဲ့အဝိနဲ့တေးချာချအောင်တော့ခဏလောက်နေပြီးတော့မှအဝိကိုတေးချာချောက်တွေ့ပြီးတော့မိမှုတိုက်ထားတဲ့ရှော့ဖွတ်ထားတဲ့အဝိကိုဝစ်စေခြင်းပါတယ်အရန်အနံ့ဆိုးထွက်နေတဲ့ယောက်ျားလေးတွေဆိုလို့ရှိရင်စားစာတွေကိုရှောင်ကျင်ရမှာပဲဖြစ်တယ်ဥပမာကျွန်တော်ခုနကပြောသလိုမျိုးဥပမာကြက်သွန်နေကြက်သွန်ဖြူတွေနောက်ကော်ဖီကလည်းများသောအားဖြင့်အနံ့ဆိုးတွေထွက်တတ်တယ်။နောက်ဆက်လိုက်တွေ၊နောက်အရက်တွေအဲ့ဒါတွေအကုန်လုံးကအနံ့ပါတဲ့အစားစာတွေအကုန်လုံးကကျွန်တော်တို့အနံ့ဆိုးတွေထွက်တတ်ပါတယ်။နောက်တစ်ခုကကြတော့ကျွန်တော်တို့ဒီဂျိုင်းတွေကိုလိမ့်တာပေါ့နော်။ဂျိုင်းလိမ့်နေဆိုတာကျွန်တော်တို့အရင်တုန်းကဆိုရင်တော့ကြောက်ချင်လိမ့်တာရှိရဲ။နောက်ထုံးရည်ကိုထုံးကိုခံထားလိုက်ပြီးထုံးအနေထိုင်သွားတဲ့အချိန်မှာအပေါ်ကထုံးရည်ကြီးကိုလိမ့်တာရှိရဲ။အဲ့ဒီကြောက်ချင်လိမ့်တာထုံးရည်ကြီးလိမ့်တာကကျွန်တော်တို့ဒီတဘာဝအနီးအရာကျွန်တော်တို့ရှေးနီးရဆိုရင်တော့အဆင်ပြေရဲ့။ဒါပေမဲ့အဲ့ဒီအနီးကိုကျွန်တော်ကိုယ်တိုင်မသုံးဖြစ်ဘူးမတုံးကြည့်ပြီဘူးပေါ့နော်မတုံးကြည့်မိတဲ့အတွက်ကြောင့်ဒီဟာရဲ့ဘေးထွက်ဆိုးကျိုးကိုကျွန်တော်ကိုယ်တိုင်မသိဘူးအဲ့တော့ကျွန်တော်အကောင်းဆုံးအကြံပေးချင်တာကတော့ကျွန်တော်အနံ့ဆိုးထွက်သည့်ဖြစ်စေမထွက်သည့်ဖြစ်စေကျွန်တော်တို့လှုပ်ဆောင်ရမယ့်အရာကကျွန်တော်ရေချိုးပြီးွားတဲ့အချိန်မှာဒီအိုဒရန့်တုံးတာဂျိုင်းလိမ့်တောင်းတုံးတာဂျိုင်းလိမ့်တောင်းကအခုဆိုလို့ရှိရင်ကျွန်တော်တို့ဒီစီဒီမတ်တွေဘယ်နေရာမှာမဆိုးအေးစစ်စစ်ဝယ်လို့ရရတယ်တခုကိုမှ3000ကနေ9000ဝင်းကျင်ပဲရှိရဲပြီးတော့တော်တော်လေးခံပါလေဂျိုင်းလေးနောက်တစ်ခုဝယ်ထားလိုက်လို့ရှိရင်အနည်းဆုံး3လကနေ6လထိရအေးစစ်စစ်ခံတယ်ပေါ့နော်အဲ့တော့ဒီဒီယိုဒိုရန့်ဂျိုင်းလင်းတောင်းနဲ့ body spray နဲ့ဆိုလို့ရှိရင်ကျွန်တော်ကဒီယိုဒိုရန့်ကိုသုံးဖို့ကျွန်တော်ကပို့ပြီးတော့ recommend လုပ်ပါတယ်ပို့ပြီးတော့လည်းသုံးစေချင်ပါတယ်ပေါ့နော်ကိုယ့်ရဲ့အနံ့ဆိုးတွေကတခြားလူအတွက်အနှောက်အယှက်ဖြစ်စေလားမဖြစ်စေလားဆိုတော့ကိုတိုင်ခံစားမှုရဲ့အခါကျတော့ကိုအနံ့မဲဘာဖြစ်လဲသူကသူခံခြင်းခံမခံခြင်းနေဆိုတာကပြောလို့ရတယ်ဒါပေမဲ့လုပ်ငန်းခွင်ထဲမှာနေနေတဲ့လူတွေဒါမှမဟုတ်တခြားလူတယောက်နဲ့သွားတွေ့ဆုံပြီးတော့စကားပြောတဲ့အချိန်မှာကိုအထင်သေးအမြင်သေးသွားစေမဲ့အချက်လက်တွေအများကြီးဖြစ်နိုင်ပါတယ်အဲ့တော့ကျွန်တော်ပြော
ာသွားတဲ့ဒီအနံဆိုးနဲ့ပတ်သက်တဲ့အကြအချက်ကတော့အရန်ကိုလွယ်ကူပါတယ်ကျွန်တော်ရဲ့ပေါ်လာတွေအကုန်လုံးလည်းလိုက်ပြီးတော့လုံနိုင်မယ်လို့ထင်ပါတယ်ဒီအရာလေးတွေကဘာမှမဟုတ်ပေမဲ့ကျွန်တော်တို့အတွက်တိတိကျကျလေး view site လိုက်လို့ရှိရင်ကျွန်တော်တို့ကိုပို့ပြီးတော့လူနေမှုပုံစံပို့ပြီးတော့မြင့်တက်သွားတဲ့အောင်ထင်ရအောင်လုပ်ပေးနိုင်တဲ့အချက်လေးဖြစ်တဲ့အတွက်ကျွန်တော်တို့ဒီအရာလေးတွေကို view site ပြီးလုပ်ဖို့ကျွန်တော်ကအကြံပေးပါတယ်အားလုံးကိုကျေးဇူးတင်ပါတယ်တတပါ